မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မေလ26ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေတဲမှာတော့မွန်ပြည်နယ်ဘီလင်းမြို့နယ်တဲကိုတိုက်ပွဲမရှိဘဲစစ်တပ်ကလက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်အရဲသားပြည်သူ၂ယောက်သေဆုံးပြီးတော့၂ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။စစ်ကောင်စီတပ်ကနေဖမ်းဆီးထောင်ချထားတဲ့အရှိပိုင်းတိုင်းစစ်ဌာနချုပ်တိုင်းမူဟောင်းဗိုလ်ချုပ်လမိုးအပါဝင်စစ်ဗိုလ်ချုပ်၅ယောက်ရဲ့ပိုင်ဆိုင်မှုတွေကိုထပ်မံချိတ်ပိတ်သိမ်းဆည်းလိုက်ပါတယ်။သတင်းလွှာတွေတဲမှာတော့စီဆိုင်မြို့မှာစစ်ကောင်စီနဲ့ပိုးပြည်သူစစ်အဖွဲ့တွေမိရှုပြီးတဲ့နောက်လူထုတွေဘလို့အခြေအနေရှိနေပါသလဲ။စစ်မှုမထမ်းမနေရဥပဒေရဲ့နောက်ဆုံးတရားခံကဘယ်သူတွေဖြစ်လာနေပါသလဲဆိုတာနဲ့မွန်ပြည်နယ်မှာစစ်ကောင်စီကတံပြန်ထိုးစစ်ဆင်ဖို့ပြင်ဆင်နေတဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။မွန်ပြည်နယ်ဘေးလင်းမြို့နယ်တောင်သူတထေကုန်းကျေးရွာထက်ကိုတိုက်ပွဲမရှိဘဲစစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်မှုကြောင့်အရက်သားပြည်သူ2ဦးသေဆုံးပြီး2ဦးဒဏ်ရာရရှိခဲ့တယ်လို့ KNU တထုံခိုင်တာဝန်ရှိသူတွေကပြောပါတယ်။မေလ24ရက်နေ့ည7:00နာရီချိန်ခန့်မှာနတ်ကြီးကျေးရွာခြေဆိုင်စစ်ကောင်စီအမှတ်3ချင်းမြန်တပ်ရင်းကနေကတိပုကျေးရွာနဲ့တောင်တထေကုန်းကျေးရွာထက်ကိုလက်နက်ကြီး5လုံးပစ်ခတ်တိုက်ခိုက်ခဲ့တာပါ။စစ်ကောင်စီတပ်ပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးနှလုံးဟာတောင်တထေကုန်းကျေးရွာထဲကြာရောက်ပောက်ကွဲခဲ့တဲ့အတွက်ဒေသခံပြည်သူ2ဦးသေဆုံးပြီး2ဦးဒဏ်ရာရရှိခဲ့တယ်လို့ KNU တထုံခိုင်ပြောခွင့်ရပတိုစောအေးနိုင်ကတာလွင်တိုင်းကိုပြောပါတယ်စစ်ကောင်စီတပ်ကနေဖမ်းဆီးထောင်ချထားတဲ့ရှမ်းပြည်တောင်ကြီးမြို့အခြေဆိုင်အရှိပိုင်းတိုင်းစစ်ဌာနချုပ်တိုင်မူဟောင်းဗိုလ်ချုပ်လမိုးအပါဝင်စစ်ဗိုလ်ချုပ်၅ယောက်ရဲ့ပိုင်ဆိုင်မှုတွေကိုထပ်မံချိတ်ပိတ်သိမ်းဆည်းလိုက်ပါတယ်။တရုတ်အွန်လိုင်းငွေလိမ်ကိုင်းကြားဖြတ်အမှုနဲ့ဖမ်းဆီးထားတဲ့စစ်ဗိုလ်ချုပ်၅ယောက်ကိုနှစ်ရှည်ထောင်ဒဏ်တွေချမှတ်လိုက်တဲ့အပြင်သူတို့ရဲ့ပိုင်ဆိုင်မှုတွေကိုလည်းစစ်တပ်ကထပ်ပြီးတော့ချိတ်ပိတ်သိမ်းဆည်းလိုက်တာဖြစ်ပါတယ်။သူတို့တွေကတော့တောင်ကြီးမြို့အခြေဆိုင်အရှိပိုင်းတိုင်းစစ်ဌာနချုပ်ရပခတိုင်မူဗိုလ်ချုပ်လမိုးကာကွယ်ရေးတပ်ဝင်ကြီးဗိုလ်ချုပ်အောင်လင်းထွန်းမြောက်ပိုင်းတိုင်းစစ်ဌာနချုပ်မပခတိုင်မူဗိုလ်ချုပ်စိုးလိုင်လောက်ကင်ဒါဆက်ကမူဗိုလ်ချုပ်ဇော်မင်းတို့ကိုထောင်ဒဏ်10နှစ်စီချမှတ်ထားပြီးဗိုလ်ချုပ်လာမြင့်စိုးကိုတော့ထောင်ဒဏ်5နှစ်ချမှတ်ထားရကနေသူတို့ပိုင်ဆိုင်တဲ့ပစ္စည်းတွေကိုပါထပ်မံချိတ်ပိတ်နေတာပဲဖြစ်ပါတယ်စစ်တပ်ကတော့အပတ်စဉ်39စင်ရပခတိုင်မူဗိုလ်ချုပ်လာမိုးဟာဥရောပသမဂ္ဂ EU ရဲ့ထတ်တိုးပိတ်ဆို့မှုစီးရင်မှာပါဝင်သူတစ်ယောက်ဖြစ်ပြီးဂရီနီပြည်စစ်စင်ရေးမှာအပြစ်မဲ့အရက်သားပြည်သူတွေကိုတပ်ဖြတ်မှုမှာတာဝန်ရှိသူအဖြစ်ဆွတ်ဆွဲခံထားရတဲ့သူလည်းဖြစ်ပါတယ်။လက်ရှိရပခတိုင်မှုနေရာကိုတော့စစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမဲအောင်လိုင်ကနေနိုင်ငံတော်ကာကွယ်ရေးတပ်ကတို့နေပြည်တော်ကျောင်းအုပ်ကြီးဗိုလ်ချုပ်ဇော်မင်းလက်ကိုခန့်အပ်ထားတာဖြစ်ပါတယ်။ရခိုင်ပြည်အတွင်းမြို့သိမ်းတိုက်ပွဲဆင်နွှဲနေတဲ့အရခတ်တပ်တော်ကိုခြေမုံတိုက်ခိုက်ဖို့စစ်ကောင်စီတပ်ကဒရွန်းတွေနဲ့ဘုံကျဲတိုက်ခိုက်ဖို့ပြင်ဆင်မှုတွေလှုပ်ဆောင်နေတယ်လို့မျက်မြင်တွေကပြောပါတယ်စစ်ရေးတင်းမာနေတဲ့ရခိုင်အနောက်ဘက်နယ်စပ်မောင်တော်မြို့တွင်ရှိအရခတ်တပ်တော်၏တပ်ဖွဲ့ဝင်တွေဝင်ရောက်တိုက်ခိုက်မယ်ဆိုတဲ့သတင်းကြောင့်စစ်ကောင်စီကဒရွန်းတွေနဲ့ဘုံကျဲတိုက်ခိုက်ဖို့ကြိုတင်ပြင်ဆင်မှုတွေလှုပ်ဆောင်နေတာပါဒီကိစ္စနဲ့ပတ်သက်ပြီးမြန်မာမွတ်စလင်အမျိုးသားတအုပ်ပြောပြချက်အရစစ်ကောင်စီတပ်ဟာမေလ25ရက်နေ့မနေ့ကနာနဲ့ခင်းပိုင်းမှာပြင်ဆင်စမ်းသပ်မှုတွေလုပ်ပြီးလက်တွေ့ဘုံကျဲချတိုက်ခိုက်မှုတွေလှုပ်ဆောင်ဖို့လုပ်နေတာလို့ပြောပါတယ်မောင်တော်မြို့နီပတ်ဝင်းကျင်ကိုဝန်းရံပိတ်ဆို့ထားတဲ့အရခတ်တပ်တော်ကိုချိန်မုံတိုက်ခိုက်ဖို့မွတ်စလင်မျိုးသားတထောင်ကိုလည်းစစ်ကောင်စီကလည်းနဲ့တပ်ဆင်ပေးထားတယ်လို့တရင်ထွက်ပေါ်နေပေမဲ့နရင်စရာအနေနဲ့တီးခြားအတိပြုချက်တော့မရသေးပါဘူးချင်းပြည်နယ်တီးတိမ်မြို့နယ်တဲကမူအယ်ဘန်ရွာကိုစစ်ကောင်စီကဒီကနေ့မေလ26ရက်နေ့မနက်ပိုင်း 3:00 နာရီဝန်းကျင်လောက်ကလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့လို့အရသာ2ယောက်သေဆုံးသွားပါတယ်စစ်တပ်ကမြေပြင်မှာတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲတီးတိမ်မြို့နယ်18မိုင်လောက်ဝေးတဲ့မူအယ်ဘန်ရွာရဲကိုတိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့လို့အရသာပြည်သူတအဖ2ယောက်သေဆုံးသွားပြီးတယောက်ကတော့စိုးရင်ရတဲ့ဒဏ်ရာတွေရခဲ့တယ်လို့ဒေသခံတွေကခေါင်းထုတ်အောင်ကိုပြောပါတယ်ဒါအပြင်လူနေအိမ်တစ်လုံးမီးလောင်ပြကြသွားတဲ့အပြင်နှစ်ချင်းခရိယံဖျားเจ้าအပါဝင်လူနေအိမ်တချို့လည်းထိခိုက်ပျက်စီးမှုတွေရှိခဲ့ပါတယ်
ပကိုးတိုင်းညောင်လေးပင်ခရိုင်မုံမြုပ်နယ်ရှိအရက်သားပြည်သူတွေနေထိုင်တဲ့ခြေရွာထဲကိုစစ်ကောင်စီတပ်ကလည်းနဲ့ကြည်ပြခါမှုကြောင့်အရက်သားပြည်သူနှစ်ဦးထိမှန်တန်ရရှိခဲ့တယ်လို့ကရင်ယူပဟိုကမေလ၂၄ရက်နေ့တုန်းကထုတ်ပြန်လိုက်ပါတယ်ပြီးခဲ့တဲ့မေလ၁၈ရက်နေ့ကညောင်လေးပင်ခရိုင်မုံမြုပ်နယ်ကျင်းခါကုန်းခြေရွာထဲကိုစစ်ကောင်စီရဲ့ခမာရ၃တုံရခွန်တပ်ကနေလည်းနဲ့ကြည်
ကျွန်တော်တို့ရဲ့ကျေပြစ်ခတ်တိုက်ခိုက်မှုကြောင့်အသက်60ခွန်အရွယ်တော်အုံးကြီးလက်နေကြီးကြီးစထိမှန်တန်ရာရရှိခဲ့တယ်လို့ထုတ်ပြန်ချက်အရသိရပါတယ်။ခရင်ရွေးရညောင်လေးပင်ခရင်ထဲမှာနေ့စဉ်နဲ့မြန်စစ်ကောင်စီတပ်ရဲ့လက်နေကြီးပြစ်ခတ်မှုတွေကြောင့်မကြာခဏဆိုတလို့အရသားပြည်သူတွေထိခိုက်တေဆုံးတာနဲ့ထွက်ပြေးတင်းဆောင်ရတာတွေရှိနေတယ်လို့ဒေတာခဏကပြောပါတယ်။ နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:00နာရီ15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းတွေကိုတင်ဆက်ပေးသွားမှာပါ စစ်ကောင်စီနဲ့ပို့ပီတုဆက်အဖွဲ့ PNA အလုံးကြီး40ကျော်ကိုမိရှုဖျက်ဆီးပြီးတဲ့နောက်ပီတုတပေါင်းခွဲကျော်ကလည်းစစ်ဘေးရှောင်နေကြပါတယ်။ဒီကြောင့်သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာတင်ဆက်ထားပါတယ်။ရှမ်းပြည်နယ်တောင်ပိုင်းပို့ကူပိုင်အုပ်ချုပ်ခွင့်ရဒေသစီဆိုင်မြို့နယ်မှာစစ်ကောင်စီပို့ပီတုဆက်အဖွဲ့ PNA ပူမျိုးသားလူမျိုးရေးတံတော်ပီအန်အယ်လီကထုတ်ပြန်ပါတယ်။စီဆိုင်မြို့နယ်ထိပါရေဖြူရွာမှာမေလ24ရက်နေ့တွင်တပ်ဆွဲခဲ့ပြီးနောက်ပြည်သူတွေနေထိုင်တဲ့လူနေအိမ်26လုံးကိုမိရှုဖျက်ဆီးခဲ့ရာကြေးရွာနေပြည်သူတွေကကြောက်ရွံ့ထိတ်လန့်ပြီးတပြေးတင်းချောင်နေကြရတယ်လို့ဒေသခံတယောက်ကပြောပါတယ်။ပြည်သူတွေကတော့ထွက်ပြေးကြရတာပေါ့လေ။ထွက်ပြေးတယ်ဆိုတာတချို့ကတော့ဒီတောင်းဆင်းမှာထွက်ပြေးတင်း
ဒါပြင်မေလ16ရက်နေ့နဲ့19ရက်နေ့ရုံးကလည်းနောင်ကျောနဲ့ကောင်ဝင်းကျေးရွာကိုစစ်ကောင်စီနဲ့PNA ပူးပေါင်းတပ်တို့ကလက်နက်ကြီးအလုံးကြီးတရာကျော်ပြစ်ခတ်ခဲ့ပြီးလူနေရေးဆက်ရှက်လုံးမိလောင်ပြကြပျက်စီးခဲ့ပါတယ်စစ်ကောင်စီတပ်PNA ပူးပေါင်းတပ်တွေဟာအဲ့ဒီရွာနေရွာမှာလက်တလို့အချိန်ထိအထိုင်ချတပ်ဆွဲထားပြီးကျေးရွာနေပြည်သူတွေထပ်ပြေးသိမ်းရှောင်နေရပြီး ဆောင်းနေရေကူညီတွေလိုအပ်နေတယ်လို့ရတာတယောက်ကပြောပါတယ်။တချို့စီတော့ထပ်ပြီးလုံးကဒီဟိုစားဖို့စံတွေယူပြီးနေတာရှိတယ်ပေါ့နော်။တချို့ကတော့အဲ့လိုမျိုးယူပြီးနေတာမရှိဘူးပြ။အဲ့တော့ဖိတလို့ရှာစားနေရတဲ့အနေအထားရှိတယ်။အဲ့ဒီဘုန်းကြီးကျောင်းတို့ဒီစင်မျိုးစီရောက်တဲ့လူကလည်းဒီစင်မျိုးတွေကိုမြှုပ်ပြီးတော့စားရပါတော့နော်။ဘုန်းကြီးကျောင်းမှနေတဲ့လူကလည်းအလူရှင်ကိုညီကိုပြီးတော့မှပဲစားန
စစ်ကြောင်းထိုးနေကြပြီးကောင်ဝေးနောင်ကျော်ထီပါကန်တော်လေးစတဲ့ရွာတွေကပြည်သူ 15,000 ကျော်လောက်လဲဘေးလွတ်ရာကိုထွက်ပြေးသိမ်းရှောင်နေရပါတယ်။ဧပြီလ20ရက်နေ့ကလည်းနာခတ်ရွာမှာရှိတဲ့ PNL ဒုဥက္ကဋ္ဌနေအိမ်နဲ့ကုံစုံဆိုင်အပါအဝင်ပြည်သူပိုင်နေအိမ်ရှစ်လုံးကိုစစ်ကောင်စီနဲ့ PNL ပူးပေါင်းတပ်တို့ကမိရှုဖျက်ဆီးခဲ့ပါတယ်။စီဆိုင်တိုက်ပွဲစတင်တဲ့ဇန်နဝါရီလ21ရက်နေ့ကနေမေလ18ရက်နေ့ထိစစ်ကောင်စီနဲ့ PNL ပူးပေါင်းတပ်တို့ကလက်နက်ကြီးပစ်ခတ်မှု၄ချောင်းသုံးတိုက်ခိုက်မှုတွေကြောင့်လူနေအိမ်နဲ့ဘာသာရေးအဆောက်အုံပေါင်း650တလုံးမိလောင်ပြာချပျက်စီးခဲ့တယ်လို့ပို့လူငယ်အစည်းအရုံးကထုတ်ပြန်ထားပါတယ်ရွှေပြောင်းလုပ်သားတွေကိုအစားထိုးစစ်မှုထမ်းဖို့လှုံ့ဆော်ရမှာအုပ်ချုပ်ရေးမှုတွေကိုယ်တိုင်လှုံ့ဆော်ပေးနေလို့အဲ့ဒီရွှေပြောင်းလုပ်သမားတွေအတွက်အသက်အန္တရာယ်ဘယ်လိုမျိုးကြုံတွေ့နေကြရသလဲဆိုတာကိုတော့လွတ်လပ်သောမွန်တရင်အေဂျင်စီကနောက်ဝတင်ဆက်ထားပါတယ်မွန်ပြည်နယ်အတွင်းမှာစစ်ကောင်စီရဲ့စစ်မှုတင်ဒန်းတက်ရောက်ဖို့မဲပေါက်ထားတဲ့ဒေသခံနဲ့စစ်မှုထမ်းဖို့ပြက်ကွက်သူတွေရဲ့နေရာတွေကိုရွှေပြောင်းလုပ်သားတွေကအစားထိုးဖြင့်တက်ရောက်စေဖို့အောက်ချုပ်ရေးမှုအဖွဲ့တွေကကိုယ်တိုင်ဆောင်ရွက်နေတယ်လို့ဒေသခံတွေကဆိုပါတယ်။အစားထိုးစစ်မှုထမ်းရမယ့်ရွှေပြောင်းလုပ်သားတွေအတွက်အောက်ချုပ်ရေးမှုတွေကဒေသခံတွေကနေတစီငွေကြေးကောက်ခံနေပြီးတော့သူ့ကိုငွေကျပ်10သိန်းကနေ5သိန်းထိပေးဆောင်ပြီးတော့ငှားရမ်းနေတယ်လို့မော်လမြိုင်မြို့ခံသူကအခုလိုပြောပြထားပါတယ်။
ဒီကွက်ဒီကွက်တစ်ခုကိုပြင်းနေတာပေါ့ဘူးအခုငွေရရက်ကွက်တော့ပတ်စံကောက်တယ်ပြီးရင်စစ်စစ်တာလမ်းထားလိုက်ရင်သူနည်းနည်းပြီးတော့ကြာသူအိတ်တွေထွက်တာစစ်ကောင်စီရဲ့စစ်မှုထမ်းတင်တန်းတက်ရောက်ဖို့အတွက်မြို့ပေါ်တရားကွက်ကိုနှစ်ဦးနှောင်းနဲ့ပို့ဆောင်ရမယ်လို့ညွှန်ကြားထားပေမဲ့စစ်မှုထမ်းဖို့မဲပေါတူနဲ့အလှည့်ကြာသူတွေကထွက်ပြေးတိုင်းရှောင်နေကြတယ်လို့ဆိုပါတယ် ရှေ့ပြောင်းလောက်တာတွေကိုလုံချုံရေးပိုင်းဆိုင်ရာတဆုံတရားထောက်ခံပေးတာမရှိပေမဲ့ငွေကြေးနဲ့မလုံပေးပြီးစီရောက်နေတဲ့အတွက်လူခွေရဲ့ချွတ်ဖောက်နေတဲ့ဘဝဖြစ်နေတယ်လို့အထက်ပါမြို့ခံကဆက်လက်ပြောထားပါတယ်။ဟုတ်ကဲ့ဆရာမပတ်စံစီရေးလို့ကတော့သူရဲ့ဟိုအတားနဲ့သူလူမျိုးမှုပဲလုပ်နေခါကြတော့နောက်ပိုင်းဆိုရင်သူဒီမှာလုံးလုံးတဲ့လုတ်သမားတော်မှာသူကအစားထိုးတော့ငါတို့ဘယ်လောက်ပြ
င်းသားတွေလည်းဒုက္ခရောက်ပါပြီ။ဖမရေရာနဲ့ပြိပခရေရာဖွဲ့ PLCS ရဲ့အစီရင်ခံစာအရဆိုရင်မြို့ပြနယ်မှာစစ်မှုထမ်းဥပဒေအပစင်တဲ့အတွက်လူငယ်200ကျော်စစ်တင်တန်းကိုပို့ဆောင်ခဲ့ပြီးတဲ့နောက်မှာလက်ရှိအပစင်နှစ်မှာလည်းလူဦးရေ200ကျော်ကိုလည်းထပ်မံပို့ဆောင်ထားတယ်လို့သိရပါတယ်ရှင်။မွန်ပြည်နယ်မှာတံပြန်ထိုးစစ်ဆင်ဖို့စစ်ကောင်စီကပြင်ဆင်နေပါတယ်။တန်လွင် Time ကအီမီဆန်ကအသေးစိတ်ပြောပြထားပါတယ်။နိုင်ငံတောင်ပိုင်းမွန်နဲ့ကရင်ထင်းကျုံနယ်မြေတွေရှိတဲ့မွန်ပြည်နယ်မှာတံပြန်ထိုးစစ်ဆင်နိုင်ဖို့စစ်ကောင်စီဘက်ကပြင်ဆင်မှုတွေလှုံ့ဆော်လာနေတယ်လို့ဒေသတွင်းလက်နက်ကိုင်တော်လှန်ရေးတပ်ဖွဲ့တာဝန်ရှိသူတွေကတန်လွင်တိုင်းကိုပြောပါတယ်။နှစ်ဖက်စီရေးပြန်လည်တင်းမာနေတဲ့ကရင်မြို့သားစီယုံ KNU ရဲ့တထုံခရိုင်လေးကိုမေ21ရက်နေ့ကစပြီးစစ်ကောင်စီတပ်ကနေတိုက်လီရင်ရဟတ်ရင်ကင်းတောက်လီရင်တွေနဲ့နှီးစင်ရက်ဆက်ကင်းတောက်တာတွေလှုပ်ဆောင်နေတာပါစစ်ကောင်စီဘက်ကကင်းတောက်လီရင်တွေဟာနေတိုင်းဒီပါပြန်တန်းနေပြီးဒေချောင်းကနေတောက်လျှောက်ထိုးစစ်ဆင်နိုင်မှုတည်ကြလောက်တယ်လို့တထုံခရိုင် PDF တာဝန်ခံကိုအေးမင်းထွန်းကသံတွင်တိုင်းကိုပြောပါတယ်စစ်ကောင်စီဘက်ကတော့ကင်းတောက်လီရင်တွေတောက်လျှောက်ဝဲတာပေါ့နော်တောက်လျှောက်ပဲဒီလိုဟိုမှတ်တမ်းယူလိုက်တော့လှုပ်နေကြတော့ရှိတာပေါ့အဲ့ဒါကတော့နေ့တိုင်းနေ့တိုင်းယူတာပဲနော်။အော်မြင်းမြင်းထိုးစစ်တော့မသိဘူးကနော်။သူတို့ပဲတော့ထိုးစစ်စင်မလန်းဟိုခံစစ်ပဲလုပ်မှန်းသိပြီးတော့လေချောင်းကလုပ်မှာတော့ဟိုဒီကြလောက်တော့ပေါ့နော်။လေချောင်းကတော့တခြားလုပ်မလို့တော့ကျွန်တော်ထင်တာပဲ။ကျွန်တော်တို့တော်လိုင်းဟိုဖွဲ့တယ်ပေါ့နော်။ကူပေါင်းဖွဲ့တယ်ပေါ့နော်။အဲ့ဒါကိစ္စတွေဒါတွေအလုံးနဲ့ကိစ္စတွေဒါတို့ကနော်။မော်လမြိုင်မှုတုံတံပြူစည်းရက်နေ့ရေးမြို့နယ်အနီးပတ်ဝန်းကျင်တွေမှာတော့မီလာဇန်းပိုင်းကစပြီးညဘက်ချိန်တွေမှာစစ်ကောင်စီကကင်းတောက်လေရင်ရဟတ်ရင်တွေတုံးပြီးကင်းတောက်လေးလာတာတွေရှိနေတာပါစစ်ကောင်စီနေနဲ့ခုလိုကင်းတောက်လာတာဟာရက်တန့်ခဲ့တဲ့နေမြေရှင်းလင်းရေးကိုပြန်လည်ဖော်ဆောင်ဖို့ဖြစ်နိုင်တယ်လို့တော်လန်ဤတက်စကန်ဘက်ကိုလေရင်နဲ့တိုက်ခိုက်ဖို့ပြင်ဆင်တဲ့သဘောလို့မွန်တော်လန်ဤတက် MSRF ပြောခွင့်ရနိုင်နဂါကတန်လွင်တိုင်းကိုပြောပါတယ်စစ်ကောင်စီတပ်တွေကလွန်ခဲ့တဲ့လလွန်ခဲ့တဲ့နှစ်အောက်တိုဘာလကလေးကနယ်မြေရှင်းလင်းရေးတွေသူတို့မလုပ်နိုင်ခဲ့ဘူးအခုအင်အားတွေဖြစ်တင်းလာတယ်လက်နက်ကြီးတွေလည်းဖြစ်တင်းလာတာတဲ့အခုလိုကင်းထောက်တာဟာအရင်ကရပ်တခဲ့တဲ့နယ်မြေရှင်းလင်းရေးကိုပြန်လည်ဖော်ဆောင်နိုင်ဖို့ဖြစ်နိုင်တယ်လို့တိုက်ပွဲကြီးတွေဖြစ်လာမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့နောက်တန်းကျွန်တော်တို့ရဲ့စခန်းဘက်ကိုလည်းဝင်ရောက်တိုက်ခိုက်ဖို့လေရင်နဲ့ခြာပြီးတော့ဗောနော်လေဟာရင်နဲ့အင်အားတွေချပြီးလေရင်နဲ့တိုက်ခိုက်ဖို့ဟိုပြင်ဆင်လာနိုင်တဲ့သဘောလို့ကျွန်တော်ယူဆရတယ်။ပြီးခဲ့တဲ့ဧပြီလတွင်စစ်ကောင်စီကဟောင်ဝစ်စာအမြောက်ကြီးတွေကိုမွန်ပြည်နယ်ဘက်ပြောင်းရွှေ့တည်ဆောင်ခဲ့ပြီး120မမလက်နက်ကြီးတွေကိုလည်းပြန်ဖြည့်နေတယ်လို့မြောက်ပိုင်းကစစ်ပန်းနေတဲ့တပ်ဖွဲ့ဝင်တွေကိုလည်းရေးနဲ့တံပြူစရက်ဘက်မှာအင်အားထပ်ဖြည့်ထားတာပါ။ဒါကြောင့်တော်လိုင်းတပ်ဖွဲ့တွေရဲ့တက်စကန်တွေကိုညာပိုင်းစစ်စီရေးတွေလုလနိုင်ဖို့စစ်ကောင်စီဘက်ကအင်အားအထိုက်လျောက်ဖြည့်ပြီးကင်းထောက်နေတာဟာမကြခင်လက်တပြက်ဝင်တိုက်ဖို့စီစဉ်နေတယ်လို့နိုင်နဂါကယူဆပါတယ်။လက်ရှိမှာတော့နိုင်ငံတောင်ပိုင်းတနင်္လာရီပါဝင်ရခိုင်နဲ့ကချင်တို့ဟာဒေသတွင်းတိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းတွေနဲ့တော်လိုင်းအင်အားစုတွေရဲ့မြေပြင်ထိုးစစ်တွေကိုစစ်ကောင်စီကအပြင်းထန်ရင်ဆိုင်နေရတာပါ။ဒီချိန်ဒီမှာတံပြန်ထိုးစစ်တွေမဆင်နွှဲလာနိုင်ခင်စစ်ကောင်စီဘက်ကလေရင်နဲ့ကင်းထောက်တာတွေအပြင်လက်နက်ကြီးပစ်ခတ်တာတွေလုဆောင်နေတာဖြစ်ပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။